မိတ်ဆွေများအားလုံးပဲမင်္ဂလာပါကျွန်တော် Viber ကိုကျွန်တော် uninstall လုပ်မိထားပါတယ်ဒီ uninstall လုပ်မိထားတဲ့ Viber ကိုကျွန်တော်ပြန်ပြီးတော့ install လုပ်ပြီးတော့ကိုယ့်အကောင့်ကိုကိုပြန်ယူมาဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့လည်း Viber အကောင့်တစ်ခုကိုဘယ်လိုဖွင့်ရမလဲဆိုတာကျွန်တော်မိတ်ဆွေတို့ဒီနေ့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ကျွန်တော် Play Store ကိုဝင်လိုက်ပါခင်ဗျာ အပလီကေးရှင်းတော့မှာကျွန်တော်တို့ဒီမှာ Viber လိုပဲရိုက်ချာလိုက်ပါတို့ install လို့ရမှာဖြစ်ပါတယ် install လို့လိုက်ပါခင်ဗျာသူရဲ့ file size ကလည်းတိတ်မများပါဘူးခင်ဗျာဒီ file size ကလည်းသူ46ဒသမ36 MB လောက်တော့ရှိပါတယ်အဲဒါလေးကိုကျွန်တော် install အခုဆိုရင်ကျွန်တော် install အတွက်ណា90တိအကြမ်းနှောက်ပြီးနေပါပြီ။အဲဒါခဏလေးပါကြီးနေတော့မှာပဲဒါ install ဖုန်းထဲကိုရောက်မှာဖြစ်ပါလေ။အခုဆိုရင်ဒါဖုန်းထဲဝင်နေတာဖြစ်ပါလေ။ဟုတ်ကဲ့ဘိုင်ပါအကောင့်ကိုအလွယ်တကူဖွင့်နိုင်စ nek ကိုကျွန်တော်မိတ်ရွှေတို့ဒီကနေ့မှာမျှဝေတွားမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီ open ကိုဖွင့်လိုက်မယ်ဆိုရင် application ကိုတန်းရောက်ပါမှာဖြစ်ပါတယ်။ကျွန်တော် packing နဲ့ပြန်ထွက်ပြီးတော့ phone screen အားနေပြောင်းဝင်ကြည့်မှာပြောင်းဝင်มาဖြစ်ပါတယ်ခင်ဗျာ။ ကျွန်တော်ပြန်ထွက်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ Viber application ကကျွန်တော်ဖုန်းထဲကိုပြန်ရောက်နေဖြစ်ပါတယ်နေရာမှာ VPN ချိတ်ပြီးတော့ Viber တွေကိုဝင်ပြီးတော့ဟိုကုတ်တောင်းมาဆိုလို့しရင်တစ်ခါတစ်ခါအဆင်မပြေတာဖြစ်နိုင်ပါတယ်ဒါကြောင့်ကျွန်တော်ဒီမှာ VPN မချိတ်ဘဲနဲ့ဒီတိုင်း Viber ကိုဝင်ပြီးတော့ကျွန်တော်ကုတ်ယူပြီးတော့ Viber account ပြန်ဖွင့်มาဖြစ်ပါတယ်ခင်ဗျာ Viber တွေကိုဝင်လိုက်ပါအဲဒီနေရာလေးမှာ Start Now ဆိုတဲ့ဟာလေးကိုမျက်စိသေထည့်လိုက်ပါခင်ဗျာ တေ oh ာ်မလုတ်တက်တဲ့အလူ Viber အကောင့်ကိုမခွင့်တက်တဲ့ငွေရင်းတွေကျွန်တော်မျှဝေလိုက်ရခြင်းဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်ဒီထက်မှာကျွန်တော်ဖုန်းနံပါတ်ကိုဒီမှာသူထည့်ပေးသားဖြစ်ပါတယ်ခင်ဗျာ။အကဲအမြာမိတ်ဆွေတို့အနေနဲ့လဲကို Viber အကောင့်ဖွင့်မဲ့ဖုန်းနံပါတ်ကိုဒီမှာထည့်ရမှာဖြစ်ပါတယ်။ပြီးရင် continue ကိုဆက်ပြီးတော့နှိပ်လိုက်ပါ။အဲဒါမှဆိုးလို့ရှိရင်ကျွန်တော်ဒီမှာ Yes လို့ပဲကျွန်တော်နှိပ်လိုက်ပါတယ်။ ဒီနေရာမှာအလောင်းနှိမ့်လဲပါခင်ဗျာဒီနေရာမှာလဲအလောင်းကိုနှိမ့်ရမှာဖြစ်ပါတယ်ဒါဆုလို့ရှိရင်တို့ကျွန်တော်ဖုန်းနံပါတ်ကို verify လုပ်နေဖြစ်ပါတယ်ခင်ဗျာအဲ့တမကျွန်တော်ဒီမှာကျွန်တော် uninstall လုပ်ထားတဲ့အတွက်ကြောင့်ဒီမှာပြန်ပြီးတော့ install လုပ် lại တဲ့ခါကျွန်တော်ရဲ့ဒီမှာ information တွေပြန်ပြီးပေါ်လာတာဖြစ်ပါတယ် ဟုတ <Okay. S 2> ်ကဲ့ဒီမှာ restore ဆိုတဲ့နေရာရှိပါတယ်။အရင်တုန်းကကျွန်တော်ပြောခဲ့တဲ့ chat history တွေကို restore ပြန်လုပ်လို့ရတယ်။ဒါမှ scrap ပြန်လုပ်လို့ရပါတယ်။ကျွန်တော်ဒါမှ restore ပြန်လုပ်လိုက်ပါတယ်။ကျွန်တော် uninstall လုပ်ခဲ့ခြင်းကကျွန်တော်ပြောထားတဲ့ဒီ Viber ရဲ့ chat history တွေအလုံးကိုကျွန်တော်ဒါမှပြန်ပြီးတော့ restore ပြန်လုပ်နေတာဖြစ်ပါတယ်ခင်ဗျာ။အတော့ပြန်ပြီးတော့ restore လုပ်နေပါပြီ။ဒါဆိုလို့ချင်းဒီမှာ ဒီဖိုင် यूज़ င်း the apps ရဟလေးကိုမိတ်ဆွေနှိပ်လိုက်ပါခင်ဗျာဒီနေရာမှာလဲအလောင်းကိုနှိပ်ပေးလိုက်ပါဒီမှာလဲပဲအလောင်းကိုနှိပ်ပေးလိုက်ပါခင်ဗျာဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော် uninstall လုပ်ထားတဲ့ Viber application ကိုကျွန်တော်အွန်မြေဆွာပြန်လဲရယူထိုင်ပြီးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ Viber account ဖက်မဲ့ပုံကူမြားဟာလဲပဲဒီ Viber application ကိုဆွဲပြီးတော့ကျွန်တော်အကူလုတ်လို့မျိုး Viber account ตัวคู่ဖွင့်โลยได้บาร์ดิ Viber account ကို uninstall လုပ်မိတဲ့မိတ်ဆွေများအနေနဲ့လည်းဒီကိုယ့်ရဲ့ account information တွေအားလုံးကို backup ပြန်ယူလက်ပြန်ပြီးတော့ယူယူလက်ဤစက်နှလေးကိုဒီ video မှာကျွန်တော်ညွှန်ပြလိုက်ရပါတယ်ခင်ဗျာဒီ video အဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်မလချမ်းမြေ့ကြပါစေခင်ဗျာ